ချလာစွာသောညီကူမောင်မပေါင်းတို့ယနေ့ဟာနဝမကျင်းမြောက်တမန်တရင်ပဲရဲ့စနေနေ့ဖြစ်ပါရယ်မေဆွေတို့ရောက်စီတိုင်းကိုဖျားသခင်ကောင်းကြီးပေးပါစေမြမပြည်ကြီးလည်းမကြာမီအလင်းမြန်ငြိမ်းချမ်းနိုင်ပါစေလို့ဥစွာဆုတောင်းပေးလိုက်ပါရယ်ညီကူမောင်မပေါင်းတို့ပေးကမ်းခြင်းမှာအကြောင်းမျိုးမျိုးနဲ့ပေးကမ်းနေကြပါရယ် တချို့တွေကအမိန့်အာဏာတွေဖိအားပေးမှုတွေကိုမလွန်ဆန်နိုင်လို့စက်ကြီးသဘောနဲ့ပေးကမ်းနေကြတာတွေလည်းရှိတယ်။တချို့တွေကတာဝန်တရားရှိနေလို့ပေးကမ်းနေကြရတာတွေလည်းရှိတယ်။ဥပမာလမ်းကြီးတရားကြီးဂိတ်ကြီးတွေပေးရတာတွေအိမ်တော်ကွာရှင်တဲ့အခါခွဲဝေပေးရတဲ့ပိုင်ဆိုင်မှုတွေမိဘကသားသမီးကိုအမွေခွဲပေးရတာမျိုးတွေ နိုင်ငံအတွက်အခွန်ပေးရတာမျိုးတွေစသဖြင့်တာဝန်ဝတ္တရားကြောင့်ပေးရတာတွေရှိတယ်။တချို့လူတွေကကြတော့လှူဒန်းခြင်းသဘောနဲ့ပေးကမ်းတာတွေလည်းရှိပါတယ်။လှူဒန်းပေးကမ်းခြင်းမှာလှူဒန်းပေးကမ်းခြင်းမှာတောင်တချို့တွေကရည်ွယ်ချက်တွေမတူညီကြပါဘူး။တချို့တွေကထင်ပေါ်ကြော်ကြားခြင်းလို့အထင်ကြီးလေးစားခံခြင်းလို့လှူဒန်းတာတွေရှိတယ်။တချို့တွေကကြတော့ သူတို့ရဲ့အသက်မွေးဝမ်းကြောင်းအစဉ်ပြေသွားစေဖို့အသက်ဆက်နိုင်စေဖို့ပညာရေးတိုးတက်စေခြင်းလို့နိုင်ငံတော်တိုးတက်စေခြင်းလို့သာသနာတော်အတွင်းရှိတိုးတက်စေခြင်းလို့စတဲ့ရည်ရွယ်ချက်များနဲ့လှူဒန်းကြပါရယ်ညီကောင်မောင်မပေါင်းတို့ယနေ့ဖတ်ရှုရတဲ့ဧဝံဂေလိကျမ်းစာတော်မြတ်မှာမုတ်ဆိုးမရဲ့အလှူငွေအကြောင်းကိုဖတ်ရှုရပါရယ် ဗိမာန်တော်ရဲ့အလူခံတိတ္တာကိုမျက်နာမူပြီးထိုင်ကြည့်နေတဲ့သခင်ခရစ်တော်ကချမ်းသာကြွယ်ဝသောသူတို့ရဲ့မြောင်များစွာထဲ့ဝင်သောအလူငွေကိုလည်းတွေ့ရသလိုတပည့်နှင့်ညီမြသောဂျေနီနှစ်ပါးထဲ့လှူသောမုတ်ဆိုးမရဲ့အလူကိုလည်းမြင်တွေ့ခဲ့ပါရယ်ထို့သို့မြင်တွေ့ပြီးတော့စင်းရဲတဲ့မုတ်ဆိုးမရဲ့အလူကိုချီးမွမ်းထားတာကိုတွေ့ရှိရပါရယ်ထို့မုတ်ဆိုးမရဲ့အလူက တန်ဖို့ပမာဏအားဖြင့်နဲတော်လဲပဲအခြားသောသူအလုံးထဲထိုမုတ်ဆိုးမကတာ၍ထဲ့ဝင်လှူဒန်း၏လို့ဘာဖြစ်လို့ချီးမွမ်းရတာလဲဆိုတော့ဘုရားသခင်ကလှူဒန်းသောဥစ္စာပစ္စည်းကိုကြည်တာမဟုတ်ဘဲထိုလှူဒန်းသူရဲ့နှလုံးသားကိုကြည်တဲ့အတွေ့အကြုံဖြစ်ပါတယ်အခြားလှူဒန်းသူတွေကသူတို့ပိုင်ဆိုင်မှုအများကြီးတွေကနေမှခွဲဝေလှူဒန်းခြင်းဖြစ်ပြီးတော့ မုတ်ဆိုးမကကြတော့စင်းရဲပါလျက်နဲ့သူမဝန်းစာအတွက်ရှိသမျှကိုထဲ့ဝင်လှူလိုက်ခြင်းကြောင့်တခေစုကချင်းမွန်လိုက်ခြင်းဖြစ်ပါတယ်တန်ဖိုးဆိုတဲ့အရာကိုလူတွေတော်တော်များများကငွေကြီးအတိုင်းတာနဲ့တတ်မှတ်ကြတယ်ဖျားသခင်ကကြတော့ငွေကြီးနဲ့တိုင်းတာတတ်မှတ်တာမဟုတ်ဘဲအတွင်းနှလုံးသားကိုပဲအဓိကထားပြီးတော့ကြည်တာဖြစ်တယ်ဒါကြောင့်ချစ်သောညီကိုမောင်တော်မပေါင်းလူစင်းရဲလို့လဲအားမငယ်ပါနဲ့တော
မှာလည်းပဲငွေကြီးတန်ဖိုးနေခြင်းများခြင်းတဲ့မြင့်မြတ်သောနှလုံးသားဖြစ်တာလှူဒန်းစွန့်ကြဲရအောင်ကြိုးစားနေတူလိုအပ်သောကျေးဇူးတော်များလည်းဆက်လက်တောင်းခံသွားကြပါစို့